ြီးကျွန်တော်တို့ရဲ့နန္ဒအလုလုပုံနော်နန္ဒအလုလုတဲ့ဟာမနေ့ကရှင်းပြတာကကိလေသာစက်မှမနောဝိညာဉ်အလုလုတဲ့အကြောင်းအရာကိုနားလည်နိုင်ဖို့ကျွန်တော်တို့နော်မနေ့ကဆွေးနွေးခဲ့တယ်အဲ့တော့အဲ့ဒီအကြောင်းအရာတွေပထမအဦးဆုံးပါတယ်နော်ဝိပါကဝေါနော်ဝိပါကစက်လေတဲ့အခါမှာမြင်ချင်းကြားချင်းဆိုတဲ့စိတ်တွေမြင်စိတ်ကြားစိတ်တွေဖြစ်တယ်အဲ့ဒီမြင်စိတ်ကြားစိတ်ဖြစ်ပြီးတာနဲ့တပြိုင်နက်နောက်ကဆက်ပြီးတော့မနောဝိညာဉ်ခေါ်တဲ့မနောဝိညာဏဓာတုကလိုက်လာတယ်လိုက်လာပြီးလို့ရှိလို့ရှိရင်မနောဝိညာဉ်ကပထမရှိကဖြစ်လာတဲ့သက္ခုဝိညာဉ်မှာပါတဲ့ပုံရိပ်အယုတ်ကားချက်ကိုမနောဝိညာဉ်ကပထမအဆင့်လက်ခံလိုက်တယ်လက်ခံပြီးတော့သူကပြန်ပြီးတော့အစိတ်ပိုင်းလေးတွေဆက်တယ်ဆက်ပြီးတော့ဒီအယုတ်ကားကိုအတိတ်တုန်းကမြင်ဘူးတဲ့အယုတ်ကားနဲ့ဘယ်လိုတူလဲဆိုတာကိုနှိုင်းရှင်းကြည့်တယ်ပြီးတော့သူအတိတ်ပဲဖော်တယ်အတိတ်ပဲဖော်ပြပြီးတော့မှသူကပုဂ္ဂိုလ်တွေတတ္တဝါတွေနော်ဝတ္ထုပစ္စည်းတွေခွဲခြားပြတယ်အဲ့ဒါဟာကိလေသာစက်မှမနောဝိညာဉ်ဤလုပ်ငန်းเนาะအဲ့တော့အဲ့ဒီမနောဝိညာဉ်ဟာကိလေသာစက်မှအလုပ်တွေလုပ်ပေးပြီးတော့ခါကြတော့အဲ့ဒီလုပ်ပေးလိုက်တဲ့လုပ်ငန်းစဉ်ကြောင့်ပုဂ္ဂိုလ်လို့သိတယ်တတ္တဝါလို့သိတယ်ဘယ်လိုသိတာလဲငါမြင်တာဘသူဘေဝနာမည်နဲ့တကွသူကခေါ်ပြတယ်နော်ငါပြားတာဘသူရဲ့အတန်းဘာအဓိပ္ပာယ်ဆိုတာတွေကိုသူကနေပြီးတော့ပြောတယ်ဟုတ်ကဲ့လားအဲ့ဒါဟာဘသူရဲ့အလုပ်တုံးမနောဝိညာဉ်ဤအလုပ်နော်အဲ့တော့မနောဝိညာဉ်ကအဲ့ဒီလိုပြောလိုက်တဲ့အခါကျတော့မှနောက်ကဆက်လိုက်လာပြီးတော့ဒီပြောတဲ့အကြောင်းအရာဒီမြင်တဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားငါရန်သူငါမိတ်ဆွေဟုတ်ကဲ့လားငါကောင်းကျိုးပြောတာငါမကောင်းကျိုးပြောတာဆိုတဲ့အတိတ်ပဲဒီနားလေတော့မှပါတယ်နော်ဝမ်းမြောက်တယ်ကျေနပ်တယ်ဆိုတဲ့အဖြစ်လည်းဖြစ်တယ်စိတ်ဆိုးတယ်မခံမြင်မှုဆိုတဲ့အဖြစ်တွေလည်းဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီမှာဝမ်းမြောက်တယ်ကျေနပ်တယ်လို့ဆိုတဲ့ဟာကလည်းပဲဘာလို့လောက်တာလဲမနောဝိညာဉ်အဲ့ဒီမနောဝိညာဉ်ကဘယ်မှာလောက်တာတုန်းကမ္မကမ္မဝုတ်ဟုတ်ကဲ့လားကမ္မစက်မှာပါတယ်တုန်းကြိုက်ပါတယ်တုန်းမကြိုက်နော်အဲ့ဒါ ड़ी လောက်တာဟုတ်ကဲ့လားမနောဝိညာဉ်ဒီကမ္မစက်မှာပါတယ်တုန်းကြိုက်တယ်မကြိုက်ဘူးဟုတ်ကဲ့လားပြီးတော့ပါတယ်တုန်းချစ်တယ်မုန်းငယ်ဟုတ်ကဲ့လားအဲ့ဒီလိုအလုတ်တွေးမနောဝိညာဉ်ပဲလုတ်တယ်ဟုတ်ကဲ့လားလုတ်တဲ့စက်ကဘာစက်တုံးကမ္မစက်ဟုတ်ကဲ့လားကမ္မဆိုတာဘာပြောတာတုံးအလုတ်ကမ္မဆိုတာဘာတုံးအလုတ်လုတ်တာဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုကြိုက်မကြိုက်ချစ်တာမုန်းတာတွေအလုတ်လုတ်တော့မနောဝိညာဉ်ကလုတ်တဲ့အလုတ်ကိုဘာခေါ်လဲမနောကမ္မဟုတ်ကဲ့လားမနောကမ္မဆိုတာဘာလဲလို့စိတ်ရဲ့အလုတ်အဲ့ဒါဘယ်စက်မှလုတ်တာလို့ကမ္မစက်မှလုတ်တယ်ဟုတ်ဘူးလားခင်ဗျာအဲ့တော့အဲ့ဒါဟာဘယ်ကလာခဲ့တဲ့အကြောင်းလို့ကိလေသာစက်ကဘာတွေလုတ်ပေးလိုက်တာလို့ပုဂ္ဂိုလ်ဟုတ်ကဲ့လားပြီးတော့ဘာလဲလို့တတ္တဝါသူငါဟုတ်ကဲ့လားနော်ပုဂ္ဂိုလ်တတ္တဝါသူဟုတ်ကဲ့လားပြီးတော့ပါလေနော်ယောက်ျားမိန်းမပြီးတော့ပါလေနော်မိတ်ဆွေရန်သူအဲ့ဓာတွေဘယ်သူကလှုပ်ပေးတာနော်ကိလေသာစက်ကလှုပ်တဲ့ဟာကပါလေနော်မနောဝိညာဉ်ပဲနော်အဲ့တော့မနောဝိညာဉ်ကလုတ်ပေးလိုက်ပြီးတော့တခါဒီမှာဆက်ပြီးတော့ပါတယ်နော်ကြိုက်တာတွေမကြိုက်တာတွေချစ်တာတွေမုန်းတာတွေဟတ်လုတ်တာဟုတ်ကဲ့လားအဲ့ဒီလုတ်တဲ့အလုတ်ကိုတော့
ဘာလို့ခေါ်လို့ကမ္မဆက်ကမ္မအလုံးဟုတ်ကဲ့လားအဲ့ဒီဆက်ကလှုပ်လိုက်တော့အဲ့ဒီကြိုက်မကြိုက်တည်းအရှိန်ပြင်းလာတော့နှုတ်ကနေပြီးတော့ဘာလို့အလုံးလုတ်တယ်ဟုတ်ကဲ့လားနှုတ်အလုံးအဲ့ဒါကိုဘာခေါ်လဲဝစီကမ္မဟုတ်ပြီအဲ့ဒီလိုပဲပို့ပြီးတော့ပြင်းထန်လာတဲ့အခါကျတော့ကိုယ်နဲ့အလုံးလုတ်တယ်အဲ့ဒါကျတော့ဘာခေါ်လဲကာယကမ္မအဲ့ဒီဆက်နော်ကမ္မဝုဆိုတဲ့ဆက်ကအလုတ်ပဲနှမျိုးလုတ်တော့သုံးမျိုးလုတ်တယ်ဟုတ်ကဲ့လားပါတယ်လို့မနောကမ္မဝစီကမ္မကာယကမ္မနော်အဲ့ဒီအလုတ်သုံးမျိုးလုတ်နေတာနော်အဲ့ဒီအလုတ်သုံးမျိုးအိယာကနိုးဒီနဲ့တပြိုင်နဲ့ဒီလုံငန်းတွေစင်ဆက်မပြတ်ရက်တိုက်အလုတ်လုံနေတာဟုတ်ဘူးလားအဲ့ဒီလိုအလုတ်လုံနေတာဒီအလုတ်သုံးမျိုးစလုံးလုံနေတာကိုဘာလို့ခေါ်လို့ဘဝဟုတ်ကဲ့လားဘဝဆိုတာဟာဒီအလုတ်သုံးမျိုးပဲနော်ဘာလို့တော့တွေးတယ်ကြံနေစိတ်ကူးတယ်ဆုံးဖြတ်တယ်အားထုတ်တယ်ဟုတ်ကဲ့လားအဲ့ဓာ ड़ी ပါ ड़ी တို့မနောကမ္မ ड़ी ဟုတ်ကဲ့လားအဲ့ဒီမနောကမ္မအတိုင်းလိုက်ပြီးတော့ပါတယ်တို့နှုတ်ကပြောတယ်ဟုတ်ကဲ့လားကိုယ်ကအလုံးလုံးတယ်ဟုတ်ပါလားအဲ့ဒီ၃မျိုးတဲ့ပို၍လုံနိုင်သေးလားမလုံနိုင်ဘူးအဲ့ဒီ၃မျိုးလုံးလုံနေတာဟာပါတယ်တို့ဘဝဟုတ်ကဲ့လားအဲ့တော့မနဲ့မိုးလင်းအိယာထသည်ကအိတ်တဲ့အိတ်တဲ့အချိန်အထိမလုပ်နေတာလေဒီအလုတ်သုံးမျိုးကိုပဲလုပ်နေတာဟုတ်ဘူးလားမြန်အဲ့တော့အဲ့ဒီမှာပါတယ်လို့တဏိတာဘဝဟုတ်ဘူးလားအဲ့ဒီတဏိတာဆိုတဲ့ဘဝအတွင်းမှာစိတ်ကကြံစည်တာတွေတွေးတောတာတွေနော်အဲ့ဒီတွေးတောတာတွေဘုနှုတ်ကနေပြီးတော့ကောင်းထဲဖော်တယ်ကိုယ်နဲ့အကောင်းထဲဖော်တယ်အဲ့ဒီလုပ်ငန်းရက်တွေစင်ဆက်မပြတ်တဏီကုန်အလုပ်တွေလုပ်တာအဲ့ဒီဟာကိုဘာခေါ်လဲဘဝအဲ့ဒီဘဝကဘာဘဝလဲအလုပ်တွေလုပ်နေရတဲ့ဘဝကမ္မဘဝဟုတ်ကဲ့လားအလုပ်လုပ်နေတဲ့ဘဝကိုဘာခေါ်လဲကမ္မဘဝနော်အဲ့ဒီကမ္မဘဝအဲ့တော့ကျွန်တော်တို့ရဲ့ဘဝဆိုတော့စကားလုံးကိုဒေသနာလာအဓိပ္ပာယ်နဲ့ရှင်းပြမယ်ဆိုရင်ဒီ24နာရီတရက်အတွင်းမှာဘင်းလျင်အိယာကနိုးစီကစ၍အိတ်တိချိန်တွင်းဘာတွေလုပ်နေတော့မနောကမ္မဝစီကမ္မကာယကမ္မဒီ3မျိုးကိုလုပ်နေတာအဲ့ဒီလုပ်နေတာကိုဘာခေါ်လဲကမ္မဘဝဟုတ်လားဗျာအဲ့ဒီကမ္မဘဝဆိုတာဟာလူတိုင်းလူတိုင်းတတ္တဝါတိုင်းဒီအလုပ်ပဲလုပ်ကြရတယ်နော်အဲ့တော့အဲ့ဒီလိုလုပ်နိုင်အောင်နော်အဲ့ဒီလိုလုပ်နိုင်အောင်နောက်ကနေပြီးတော့ပါတယ်တော့ဆောင်ရွက်ပေးနေတဲ့စက်ကဘာစက်တုံးကိလေသာစက်ကိလေသာစက်ကဘာတွေပြောပေးနေတာတော့မြင်တဲ့အယုတ်ကိုပါတယ်တော့ပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမဖြစ်အောင်သူကဘာလုပ်ပေးတာတော့ဆောင်ရွက်ပေးတယ်ဟုတ်ကဲ့လားကြားတဲ့အတန်ကိုလည်းပဲဒီလိုပဲဟုတ်ကဲ့လားပုဂ္ဂိုလ်တ attva ယောက်ျားမိန်းမအဲ့ဒီပြောသမျှတွေကိုမလုပ်ပေးတာလို့အတိတ်ပဲပေါ်သည့်တိုင်အောင်ဆောင်ရွက်ပေးတဲ့စက်ကဘာစက်ခေါ်လို့ကိလေသာစက်ကိလေသာစက်ကဆောင်ရွက်ပေးလိုက်တဲ့အတိုင်းစိတ်ကဆက်လက်ပြီးတော့ပါလေကြိုက်တယ်မကြိုက်ဘူးဆိုတာတွေပေါ်လာတယ်ဟုတ်ကဲ့လားကြိုက်မကြိုက်တွေပေါ်လာပြီးတဲ့နောက်အဲ့ဒီကြိုက်မကြိုက်တွေကိုအမိပြုတ်ပြီးတော့မှပျော်ခြင်းလှုပ်ခြင်းဆိုတဲ့အမှုအရာတွေဟုတ်ကဲ့လားပေါ်လာတယ်အဲ့ဒီလိုနေ့စဉ်နဲ့အမြလှုပ်နေတာဟာပါလေဘဝပဲအဲ့ဒီဘဝဟာပါလေအလုဘဝအလုဘဝကိုပါဠိလိုပဲလို့ခေါ်တော့ကမ္မဘဝဟုတ်ကဲ့လားကမ္မဘဝဟာဘယ်စက်ထဲမှလဲနေတာလဲကမ္မစက်ကမ္မဝတ်မှလေတာဟုတ်ကဲ့လားအဲ့ဒါဟာဒီနေ့စဉ်နဲ့အမျှဖြစ်နေပြက်နေတဲ့
ပါတယ်နော်တဘာဝတွေဟုတ်ကဲ့လားဘယ်မှာဖြစ်နေတာတုံးမိမိကဟုတ်ကဲ့လားမိမိကိုယ်မှာမိမိစိတ်မှာဖြစ်နေတဲ့အဖြစ်တွေနော်အဲ့တော့ဒီကိလေသာဆက်လဲနိုင်ဖို့အတွက်ဘာတွေလုပ်ပေးတာတုံးမြင်ခြင်းဟုတ်ကဲ့လားမြင်ခြင်းကြားခြင်းနေလုပ်ပေးရတယ်ဟုတ်လားခင်ဗျာအဲ့ဒီမြင်ချင်းကြားချင်းတွေလှုပ်ပေးတဲ့စက်ကိုဘာခေါ်တော့ဝိပါကစက်နော်အဲ့တော့အဲ့ဒီလိုမြင်မှကြားမှမြင်တဲ့အမြင်အစင်းကြားတဲ့အတန်ကိုပုံဖော်ပေးတယ်ဟုတ်ကဲ့လားပါတယ်နော်အရေးပုံရိပ်ကိုဘာဖြစ်အောင်လှုပ်ပေးတာနော်အကောင်အထည်ဖြစ်အောင်ပုဂ္ဂိုလ်တ attva ဖြစ်အောင်လှုပ်ပေးတယ်အဲ့ဒီစက်ကဘာစက်ခေါ်တော့ကိလေသာစက်ပုဂ္ဂိုလ်တ attva သူလို့သိလာမှပါတယ်နော်ကြိုက်တယ်မကြိုက်တယ်ဟုတ်ကဲ့လားလုပ်ငန်းတွေနော်အဲ့ဒါဟာစိတ်ရဲ့လုပ်ငန်းနှုတ်ရဲ့လုပ်ငန်းကိုယ်ရဲ့လုပ်ငန်းလုပ်ငန်း၃ခုကိုတစ်ခုပြီးတစ်ခုစင်ဆက်မပြလုပ်ပါတယ်ဟုတ်ဘူးလားအဲ့ဒီလိုလုပ်နေတဲ့လုပ်ငန်းစဉ်ကိုဘာခေါ်လဲဘဝခေါ်တယ်ဘာဘဝတော့ကာမဘဝဟုတ်ဘူးလားခင်ဗျအဲ့တော့ဒီစက်၃ခုလဲနေတာမနဲ့မိုးလင်းအိယာကထလို့노တဲ့အချိန်ကစပြီးတော့ဒီဆက်သုံးခုရက်တယ်လို့မရှိဘူးဟုတ်ပြီနော်အဲ့ဒါတည်တည်ချာချာသဘောပေါက်ရမယ်နော်အဲ့တော့အဲ့ဒါဟာတဏိတာမှာဖြစ်ပြက်နေတဲ့ပါလေတို့ငံရုပ်တို့ဤအဖြစ်အပျက်အစင်နော်အဲ့ဒါကိုဘာခေါ်တော့ဝတ်သုံးပါဒီသုံးပါကိုဘာခေါ်လဲဝတ်သုံးပါဒါကိုပါခေါ်တယ်ဝတ်သုံးပါအဲ့တော့အဲ့ဒီဝတ်သုံးပါကလဲမနေဘူးလားဝတ်ဆိုတာပါလေလဲနေတာဟုတ်ကဲ့လားအဲ့ဒီဝတ်သုံးပါလဲနေတာကိုဘာလို့ခေါ်ရောတန္တရာနော်တန္တရာဝတ်သုံးပါလဲနေတာတန္တရာနော်အဲ့တော့ဒီတဏိတာတွင်းမှာကဒီဝတ်သုံးပါလဲနေတာကပါလေမြောက်များစွာသောအကျိန်တွေနဲ့လဲနေတာဟုတ်ကဲ့လားဒီလိုစကားပြောတာလေးကိုကြားတယ်ကြားရတဲ့တပြိုင်နဲ့ဘာလို့တုံးအတိတ်ပဲဖော်တယ်ဟုတ်ဘူးလားအတိတ်ပဲဖော်ပြီးတော့မိမိနားလေသလိုခံယူတယ်နှစ်သက်တယ်ကြိုက်တယ်ဟုတ်ကဲ့လားအဲ့ဓာရီအာလုံးဟာအခုပြောနေတဲ့တခဏအတွင်းမှာပင်လျင်ဒီဆက်သုံးခုဇက်တိုက်လဲနေတယ်နော်အဲ့ဒီလဲနေတဲ့သဘောတပတ်တပတ်လဲတိုင်းလဲတိုင်းပါတယ်နော်ဒီကျွန်တော်တို့ပဋိစ္စသမုပ္ပါဆက်လဲတာဟုတ်ကဲ့လားတပတ်တပတ်လဲတာကိုကပဋိစ္စသမုပ္ပါတပတ်လဲတာတပတ်လဲတာကိုဘာခေါ်လို့တန်တရာတပတ်လဲတာအဲ့တော့တန်တရာလဲတဲ့အပတ်ပေါင်းကိုကမြောက်များစွာဟုတ်ကဲ့လားတန်တရာလဲနေတာကိုကမြောက်များစွာအဲ့တော့အဲ့ဒီလိုလဲနေတဲ့အထဲမှာအမှန်စင်စစ်ကရုပ်တရားနဲ့ပါတယ်နော်နန္တရာနှစ်ပါးလဲနေတာဟုတ်ကဲ့လားဘာလဲနေတာလဲယုတ်တရားနဲ့နန္တရားနှစ်ပါးလဲတာသို့တော့အဲ့ဒီယုတ်တရားနဲ့နန္တရားနှစ်ပါးလဲတယ်လို့အဲ့ဒီလူပုဂ္ဂိုလ်တွေကသိလားမသိပါဘူးဘယ်လိုပြောနေတာလဲငါတွေးတယ်ငါကြံတယ်ငါသိတယ်ငါတတ်တယ်ငါပြောတယ်ငါလုပ်တယ်ဟုတ်ကဲ့လားငါအကျိုးခံစားရတယ်ငါအကျိုးမခံစားရဘူးငါရှုံးတယ်ငါမြတ်တယ်နဲ့အတိပဲပေါ်တယ်ဟုတ်ကဲ့လားအဲ့ဒီလိုဖြစ်အောင်ဘသူကလှုပ်ပေးနေတာတုံးဘသူကလှုပ်ပေးတာနော်ကိလေသာစက်ကကိလေသာစက်ထဲမှာဘသူကလှုပ်ပေးနေတာတုံးဟုတ်တယ်မနောဝိညာဉ်ကဟုတ်ကဲ့လားမနောဝိညာဉ်ကလှုပ်ပေးနေလို့နော်အဲ့ဒီလိုဖြစ်လာတာနော်အဲ့တော့အဲ့ဒီလိုမနောဝိညာဉ်ကလှုပ်ပေးတယ်ဆိုတာဘသူအာကုန်းနေတုံးဘသူအာကုန်းနေတုံးဘာနေနေတုံးအစွဲအမှတ်ဒီဟုတ်ကဲ့လားကို့မှာစွဲထားမှတ်ထားတာတွေပါတယ်နော်အတိတွေနော်အမှတ်ဒီအဲ့ဓာတွေဟာပါတယ်တုံးမိမိတတ်ထားတယ်ဆိုရဲပါတယ်နော်ပညာတွေမိမိသိထားတယ်ဆိုရဲအကြောင်းအရာတွေအဲ့ဓာတွေကိုမလုပ်တာတုံးလက်ကင်ထားတာဟုတ်ကဲ့လားအဲ့ဓာတွေကိုအားကိုးတာအားကိုးပြီးတော့မှငါသိတာတွေငါတတ်တာတွေငါနားလည်တာတွေဆိုပြီးတော့မလုပ်ရတာနော်စိတ်တရားတွေးတယ်ဗလက်ကလည်းပြောတယ်လက်ကလည်းလှုပ်တယ်ဟုတ်ကဲ့လားကိုယ်ကလည်းလှုပ်တယ်
အဲ့တော့အဓိကကဘယ်ပေါ်မှာတီးလာတာလဲအစွဲအမှတ်တွေးဟုတ်ကဲ့လားအဲ့ဒီအစွဲအမှတ်တွေစုနေတာကိုဘာခေါ်တော့ဥပါဒณะခန္ဓာဟုတ်ကဲ့လားဥပါဒณะခန္ဓာကောင်းပြီအဲ့ဒီဥပါဒณะခန္ဓာကဒီလိုငြိမ့်ငြိမ့်လေးနေတာမဟုတ်ဘူးနော်ဥပါဒณะခန္ဓာဆိုတာဟာဘယ်လိုနေုံသိရလားဟာဒီကြိုက်မကြိုက်ဟုတ်ကဲ့လားဖြစ်မုံဟုတ်ကဲ့လားအဲ့ဒီထဲမှာဘာတွေပါတော့ခံစားမှုတွေမပါဘူးလားပါတာပေါ့ဟုတ်ကဲ့လားအဲ့ဒီထဲမှာဘာတွေပါတော့ခံစားမှုတွေပါတယ်အဲ့ဒီခံစားမှုတွေကဒီတိုင်းပြီးသွားတာမဟုတ်ဘူးသူတို့ကဘာလုပ်နေတာလဲစွဲနေဟုတ်ကဲ့လားခံစားမှုတွေကဘာဖြစ်နေတာလဲစွဲနေတယ်စွဲနေတယ်ဟုတ်ကဲ့လားစွဲနေတော့ဘာတွေဖြစ်တုံးဝေဒနုပါရံဟုတ်ကဲ့လားအဲ့ဒါတွေကဘယ်ထဲထည့်ပြီးခဲ့တာတုံးဒီဥပါရณะခန္ဓာတွေကိုဒီကမ္မဝုလုတ်သမျှတွေကဟာတွေဘာလုပ်တာတုံးထည့်ပြီးထားတော့ဥပါရณะခန္ဓာကငြိမ့်ငြိမ့်နေလားဘာလုပ်တုံးအမြဲတမ်းတူပွားဥပါရณะခန္ဓာကဘာလုပ်နေလားအမြဲတမ်းတူပွားနေတယ်ဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီကပြောတာတွေလုပ်တာတွေတွေ့တာတွေမှတ်တာတွေနေ့စဉ်နဲ့အမျှတွေ့နေတဲ့အတွေ့အကြုံတွေဟာဒီတိုင်းပျောက်သွားလားမပျောက်ဘူးဘယ်မှာဝင်နေတာတို့ဥပါဒณะခန္ဓာခေါ်တဲ့အစွဲထဲမှာဝင်ပြီးတော့သူကနေတာဟုတ်ကဲ့လားအဲ့ဒီလိုအစွဲဥပါဒณะခန္ဓာကအမြဲတမ်းမဖြစ်နေတာတို့တူပွားနေတယ်ဟုတ်ကဲ့လားအဲ့ဒီအမြဲတမ်းတူပွားနေတဲ့ဥပါဒณะခန္ဓာကိုပါတယ်လို့လက်ကင်ထားပြီးတော့ငါအတွေ့အကြုံငါအတိငါအတ္တပြီးတော့ဒီလိုလုတ်တာတွေအားလုံးမှာကမ္မဝိရိယနေရဘာလုပ်တာလဲဘာလုပ်တော့ကျိုးစားတယ်ဟုတ်တယ်မဟုတ်လားကမ္မဆိုတဲ့ပါတယ်ကာယကမ္မတွေလုတ်ဖို့အတွက်ကျိုးစားရတယ်မဟုတ်လားအဲဝစီကမ္မတွေနဲ့လည်းကျိုးစားရတယ်အဲ့ဒီကြိုးစားမှုတွေဘယ်လိုကြိုးစားတော့ငါကြိုးစားထားတာတွေဟုတ်ကဲ့လားအဲ့ဒီငါကြိုးစားထားတာတွေမမှတ်မိဘူးလားမှတ်မိတယ်မှတ်မိတာဘယ်ထဲထည့်ထားတာတော့အစွဲမှတ်ထဲမှာအဲ့ဒါဘာခေါ်တော့ဥပါဒณะခန္ဓာအဲ့တော့ဥပါဒณะခန္ဓာကလည်းနေရှိသေးပြီဘာဖြစ်နေတာလဲကြီးပွားနေတာဟုတ်ကဲ့လားပူရွေးပူရွေးလည်းပဲဘာဖြစ်တော့ခိုင်မြဲတယ်ဘယ်လိုခိုင်မြဲတာလဲငါကြိုးစားထားရတာငါတိထားတာငါတတ်ထားတာငါလုတ်ထားတာဆိုတဲ့အစွဲဟုတ်ဘူးလားအဲ့ဒီအစွဲကိုအလွန်အားကိုးတယ်အမကိုးဘူးလားကိုတိထားတာကိုအားကိုးတာပေါ့ဟုတ်ကဲ့လားအဲ့ဒီအားကိုးနဲ့ဆက်ပြီးပါလုတ်တာတွေးတယ်ကြံတယ်ဟုတ်ကဲ့ဆက်ပြီးတော့ပါလုတ်တာပြောတယ်အလုံးလုတ်တယ်ဟုတ်ဘူးလားအဲ့တော့အဲ့ဒီလိုဥပါဒณะခန္ဓာကကြိုးကင်နေတာဟာဘယ်ဆက်တုံးကိလေသာဆွဲအလုံးလုတ်နေတာကဘယ်လိုလုံးမနောဝိညာဉ်ဟုတ်ကဲ့လားအဲ့ဒီကိလေသာဆက်ဟာဘာတွေလုပ်ပြီးတော့ငါတိတယ်ငါတတ်တယ်ဟုတ်ကဲ့လားငါမှတ်မိတယ်မပြောဘူးလားငါမှတ်ထားတာဘယ်လုံးကဘယ်လိုပြောတာဘယ်လိုကြိုးစားထားတာဘယ်လိုအထုတ်ထားရတာဒီကလေးဘဝကမှဆိုတော့ကြောင်းနေတယ်စားတင်းနေပညာတွေတက်အောင်ဘယ်လောက်တောင်လားကြိုးစားခဲ့ရတာဘယ်လောက်တောင်အထုတ်ခဲ့ရတာမစွဲဘူးလားစွဲတာပေါ့အဲ့ဒီအစွဲအမှတ်တွေဟာဘာလို့အာကိုရတယ်ဘာနဲ့အာကိုနေရတော့ဥပါဒณะခန္ဓာဟုတ်ကဲ့လားအဲ့တော့မိမိအာကိုတာဘာဘာကိုအာကိုတာမိမိဤကိုယ်ဤကိုယ်သွေးဟုတ်ကဲ့လားအာကိုတာဘာလို့အာကိုတာလဲကိုယ်ဤကိုယ်သွေးကိုယ်ဤကိုယ်သွေးကဘာနဲ့တည်ဆောက်ထားတာတော့အဲ့ဒါလို့တိတိချာချာတည်ဟုတ်ကဲ့လားဥပါဒณะခန္ဓာနဲ့ဘာကိုတည်ဆောက်ထားတာလဲကိုယ်ဤကိုယ်သွေးအဲ့ဒီကိုကြီးကိုသွေးဆိုတာကိုကအာကိုတာနော်အဲ့ဒီကိုကြီးကိုသွေးဆိုတာဘာနဲ့တိဆောက်တော့ဥပါဒณะခန္ဓာဥပါဒณะခန္ဓာထဲမှာဘာတွေပါနော်အတိတွေစွဲနေတယ်မှတ်တွေစွဲနေတယ်ခံစားမှုတွေစွဲနေကြိုးစားမှုတွေအထုတ်မှုတွေစွဲနေအဲ့ဒါဘယ်ကစွဲတာလဲနာမည်ခန္ဓာ၄ပါးမှာစွဲတာယူပက်ခန္ဓာကလည်းဘာဖြစ်တုံးစွဲတယ်ယူပက်ခန္ဓာစွဲတာကိုဘယ်လိုလုပ်သိတုံးမစွဲဘူးလားဘယ်ပုံစွဲလို့သိလားကျွမ်းကျင်မှုနဲ့စွဲတယ်ဟုတ်ကဲ့လားယူပက္ခန္ဓာဘာနဲ့စွဲလို့
ชวนญิหมู่เนี่ยซวยเนาะเอ้อล่ะชินๆเลยပြောมั้ยละนิษက်ไดรไรเตอร์ฉะทาตีนมาท้ายินดีละช้อง10จองอ่ะมั่มๆกันๆแย่ๆสันๆย้ายตัดล่ะย้ายตัดผู้เลี้ยงขึ้นไล่ตาเนี่ยหอกกะล่ะนิดจาล่ะเลยสู้ยินละช้อง10จองสะลุงเนี่ยตาลุงบุงนี่เนี่ยบ่ผิดตัวรึต่ายย้ายเสร็จนี่พี่จ้องๆเปียงๆเนี่ยบ่ลุกย้ายหน่ายมีเอ้อห่าเบยอ่ะซวยตัวละละช้อง10จองสะลุงมาซวยตัวดาหอกกะล่ะไอ้นี่ซวยดาบ่ขอตรงยุปุปาทานรูปุปาทานหอกกะล่ะไอ้นี่ซวยดาบ่ขอเลยไม่ซวยหูล่ะซวยเลยดาอุปมาตะคู่ပြောดาอุมาบุงโมเดนนี่กีตะปัญญาชินนี่ตันเตยาคลุกเวบ่มาเล็ดเสยจองตะลุงบ่ลุกน่ะเนาะตีไล่ดาบ่จองหมู่โลโลดีเล็ดดีอ่ะอลนโกจ้วงจินนี่ซวยนี่ဟုတ်ဘူးလားကိုကိုတိုင်းလက်သိပါတယ်ဒီအားလေးပါလဲမြင်းချောင်းလေးဒီဝရင်းလေးခဲတံလေးကင်ပြီးတော့သလုံးပုံလေးပေါ့အောင်ရေးနေတာကိုကဘာဖြစ်လို့လဲသင်ကြားထားလို့စွဲနေတာအဲ့ဒါဘာတော့ရူပပါဒံမင်းဟုတ်ကဲ့လားစာသင်ခန်းနဲ့ပြောတော့ပါတယ်နော်ကိုကစွဲနေတဲ့အစွဲကိုရူပပါဒံအဲ့ဒီကြွန့်ကျင်မှုတွေကလည်းဘာပါလာတာနော်ကိုကြီးကိုသွေးထဲမှာပါနေတာဟုတ်ကဲ့လားအဲ့ဒီကိုကြီးကိုသွေးတွေအလုံးအစွဲမှတ်တွေဘာခေါ်တော့ဥပါရณะခန္ဓာဟုတ်ကဲ့လားအဲ့ဒီဥပါရณะခန္ဓာကြီးကအများကြီးမဖြစ်နေတာတူပွားတူပွားနေတာနော်အဲ့ဒီတူပွားနေတဲ့ဥပါရณะခန္ဓာကြီးလဲနေတဲ့စိတ်ကိုဘာခေါ်တော့ကိလေသာစိတ်အဲ့ဒီထဲမှာလုံနေတဲ့စိတ်ကိုဘာခေါ်တော့မနောဝိညာဉ်ဟုတ်ကဲ့လားအဲ့ဒီကိုအာပြုတ်ပြီးတော့မှပါတယ်နော်စိတ်ကမနောဝိညာဉ်ကဘာတွေလုပ်တာတုန်းအလုတ်လုတ်တယ်အလုတ်လုတ်တော့ဘာလုတ်တာတုန်းမနောကာမလုတ်တယ်ဝစီကာမလုတ်တယ်ကာယကာမလုတ်တယ်ဟုတ်ကဲ့လားစိတ်အလုတ်လုတ်တယ်နှုတ်အလုတ်လုတ်တယ်ဘာလဲတုန်းကိုယ်အလုတ်လုတ်တယ်ဘာအာကိုနဲ့လုတ်တာကိုယ်ကြီးကိုယ်သွေးအာကိုတာကိုယ်ကြီးအိုသွေးကဘယ်ထဲထည့်ထားတာလဲဥပါရณะခန္ဓာထည့်ထားတာဟုတ်ကဲ့လားအဲ့ဒီတော့တကယ်တကယ်ဆိုတော့ဒီအလုတ်ကြီးကာမဝတ်ထဲမှာပါတဲ့အလုတ်တွေကိုဘယ်သူကကြိုးကင်နေတာဥပါဒณะခန္ဓာကျိုးကင်နေဟုတ်ကဲ့လားအဲ့ဒါတိတိချာချာသိမှဟုတ်ကဲ့လားအဲ့ဒါဟာဘာလို့ဘဝဟုတ်ကဲ့လားနော်အဲ့တော့ပဋိစ္စသမုပ္ပါရွတ်တဲ့အခါကျရင်ဥပါဒနာပစ္စယဘဝဆိုတဲ့စကားမပေါ့လားအဲ့ဒီအတိဘယ်ဟာဥပါဒနာပစ္စယဘဝဘဝနဲ့ပြောနေတာတခြားမဟုတ်ဘူးဒါဟုပြောတာဟုတ်ကဲ့လားပဋိစ္စသမုပ္ပါရွတ်တဲ့12ခုထဲမှာឧបารณาปิสยาบวรยุตมะล่ะไอ้สกาลงเนี่ยอดิเวหาบาเนี่ยပြောနေတာတော့ไอ้โกยีโกซวยအဖြစ်เนี่ยစွဲထားမှတ်ထားပင်ထားတတ်ထားတဲ့ပါတယ်တော့ឧបารณีနေဘုရုအကောင့်ထဲပေါ်နေကမ္မဘဝဟုတ်ကဲ့လားအတွေ့အခေါ်အပြောအဆိုဟုတ်ကဲ့လားသုံးဖြတ်ချက်ดิเนาะဒါတွေအလုံးမနောကမ္မတွေအဲ့ဒီအတိုင်းဗဇက်ကပြောလက်ကလုတ်ဟုတ်ကဲ့လားအဲ့ဒါဟာကမ္မဝုလေးရေခေါ်တယ်တဘောပောက်ပြီလားအဲ့တော့ဒီဝသုံးပါဆိုတာဟာအိယာနိုးတွေကမယမနာလဲနေတယ်ဟုတ်ကဲ့လားမြင်တာတွေကြားတာတွေမြင်တာကြားတာတွေကိုပါလို့ငါမြင်တာသူ့ကိုငါကြားတာသူပြောတဲ့စကားတွေသူပြောတာတွေငါအကြောင်းပြောတာကောင်းကျိုးပြောတယ်ဆိုးကျိုးပြောတယ်အဲ့ဒါတွေနဲ့တစ်ခါပြန်ပြီးတုံ့ပြန်ပြီးတော့ပါတယ်ပြောပြန်နေလုတ်ပြန်နေအဲ့ဒါဟာနေ့စဉ်နဲ့အမျှလုတ်နေတဲ့အလုံးအဲ့ဒါဝတ်သုံးပါလဲနေတာဟုတ်ကဲ့အဲ့ဒီဝတ်သုံးပါလဲနေတဲ့ထဲမှာအဓိကကဘသူကပါနေတော့ဆိုတော့ပါတယ်တော့ငါလုတ်နေတယ်ဟုတ်ကဲ့လားငါတွေးတယ်ငါကြံနေငါတိတယ်ငါတတ်တယ်လို့ပဲလုတ်နေတာမဟုတ်လားဘာဖြစ်လို့တော့တင်လာတုန်းကတည်းကငါနဲ့တင်လာတာတင်ပေးတုန်းကတည်းကငါနဲ့တတ်အောင်တင်လာတော့ဒီငါမပါရင်မရဘူးဟုတ်ကဲ့လားငါနဲ့မလုပ်တာတော့ဘဝခကြီးကိုရှောက်ရတယ်ဟုတ်ပလားအဲ့ဒီကိစ္စကိုတည်တည်ချာချာရှင်းတော့ငါဆိုတာဟာမွေးရပါမဟုတ်ဘူးပါတယ်တော့တင်မကြားမငါကပေါ်လာတာငါဆိုတော့အတိဒီဘာမှပေါ်လာတာတော့
တင်မပြာမတတ်လာတာငါလို့ဟုတ်ကဲ့လားအဲ့တော့ငါဆိုတော့အတိကမွေးရပါလားမဟုတ်ဘူးပါတယ်နော်တင်ပြာမဘယ်ထက်သူကဝင်လာတာရောအဲ့ဒါသေချာပြီဟုတ်ကဲ့လားအဲ့ဒီမှာတိတိကျကျခွဲရမယ်ကိစ္စဟောဒီကမ္မဝုကမ္မဝုလဲတယ်နော်ကမ္မဝုလဲတဲ့အခါကျတော့ဝစီကမ္မပါလေလူစကားတွေပြောတယ်ကာယကမ္မကိုယ်အလုပ်တွေလုပ်တယ်မနောကမ္မကအမြဲတမ်းရှိကဥဆောင်တယ်ဘယ်သူကဥဆောင်တာလူမနောကမ္မဥဆောင်တဲ့အတိုင်းပါလေလူဝစီကမ္မတွေကာယကမ္မတွေဇက်တိုက်လုပ်တယ်ဟုတ်ပြီမဟုတ်လားအဲ့တော့အဲ့ဒီသဘောမှာအမြဲတမ်းဥဆောင်တာကဘယ်သူလဲမနောကမ္မဟုတ်ကဲ့လားမနောကမ္မဥဆောင်မှဘယ်သူတွေကလိုက်လုပ်တာလဲဝိသီကာမကာယကမ္မတွေဟုတ်ကဲ့လားအဲ့ဒီလိုလုပ်နေတဲ့အလုပ်တွေကိုတိတိကျကျခွဲကြည့်ရမယ်အချက်ရှိတယ်ဟုတ်ကဲ့လားကျွန်တော်တို့အခုရိုးရိုးစကားတွေပြောနေတယ်ဟုတ်ကဲ့လားစကားတွေပြောတာမြန်မာစကားတွေမြန်မာများနားလည်အောင်ပြောတတ်တာဖြစ်လို့လို့မွေးကလေးကမြန်မာလို့သင်လာလို့ဒီအသည့်တွေအမှတ်တွေစွဲနေဘယ်မှာစွဲနေရလဲဥပါရဏေခန္ဓာထဲမှာတင်ညုပါရဏေမှာစွဲနေတယ်ဝိညာဏုပါရဏေမှာစွဲနေတယ်နော်အဲ့ဒီစွဲတဲ့အတိုင်းမလုပ်တာနော်ပြောတာဟုတ်ကဲ့လားစွဲထားတဲ့အတိုင်းသိထားတဲ့အတိုင်းပြောနေတာအခုကာယကမ္မတွေဝစီကမ္မတွေဖြစ်နေပြီးရေးပြနေတယ်ဒီသလုံးမုံတွေဒီလိုတင်ထားလို့ဟုတ်ပလားကောင်းပြီအဲ့ဒါဟာလှုပ်ရိုးလှုပ်စင်ကိစ္စတွေဘသူကဥဆောင်ပေးတာတော့ကိလေသာစက်ကရှိတဲ့မနောဝိညာဉ်ကတိုက်တွန်းပေးသဖြင့်ဟုတ်ကဲ့လားကာမစက်မှာဖြစ်တဲ့မနောဝိညာဉ်ကထပ်ပြီးတော့အလုံးလုံးတည်းဟုတ်ကဲ့လားအဲ့ဒီတော့ဒီပြောတာဆိုရဲဆိုရဲကိစ္စများကဘသူစီကလာတာနော်ဥပါဒณะခန္ဓာဆိုရဲအစွဲဟုတ်ကဲ့လားကိုယ်ကြီးကိုယ်သေးပေါ်မှာအခြေခံနေဟုတ်ကဲ့လားဒါတပိုင်းပဲရှိသေးတယ်ဟုတ်ကဲ့လားကိုကြီးကိုသွေးပေါ်မှာအခြေခံပြီးတော့ပြောနေတယ်ဆိုတာဒီကိုကြီးကိုသွေးဟာဥပါရณะခန္ဓာဟာဘယ်ချိန်မှရလာတာလဲတင်ကြားမှတမြောက်လာမှဒီလိုပြောဒီလိုရေးတယ်ဖြစ်တာမလားအေးအဲ့ဒီတည်းပို့ပြီးအခြေခံကြီးတာကပါတယ်မတင်မကြားရင်းနဲ့မွေးကလေးကပါလာတဲ့ဟာကပို့၍အရှိန်အဟုန်လဲပြင်းနေဟုတ်ကဲ့လားကျိုးကြိုက်မှုလည်းကြီးတယ်ဟုတ်လားအဲ့ဒီဟာကိုသိရမယ်အဲ့တော့အဲ့ဒီအချိန်မှခொနည်းပြောတဲ့ကြိုက်တယ်ဆိုတဲ့ဘာလဲလို့လောဘမကြိုက်ဘူးဆိုတာဘာလဲလို့ဒေါသအဲ့ဒါဟာသင်ရလားမသင်ရဘူးမသင်ရဘူးဘယ်တော့ကပါလာတာလဲမွေးကလေးကပါလာတာဟုတ်တယ်မဟုတ်လားအဲ့ဒီလောဘဒေါသဆိုတဲ့ဟာကဘာခေါ်လို့အနုတယဟုတ်ပလားအနုတယဆိုပါလို့မွေးရပါမွေးရပါစွမ်းအားအလွန်ထက်တယ်ဟုတ်ကဲ့လားအဲ့ဒီမွေးရပါစွမ်းအားကဖြစ်နေတဲ့လောဘတွေဖြစ်နေတဲ့ဒေါသတွေကိုဟုတ်ကဲ့လားဒေါသဖြစ်တိုင်းလောဘဖြစ်တိုင်းဒီလိုပြောလို့မရဘူးလုံးလို့မရဘူးဆိုပြီးတော့ဒီငါဆိုသောငါကိုဟုတ်ကဲ့ထိနိုင်ချုပ်နိုင်အောင်အမိအဖဆရာသမားများကမလုပ်ပြရတော့သင်ပေးတာသင်ပေးတော့အဲ့ဒီသင်ပေးတဲ့ဟာတွေကဘာဖြစ်တာတော့ဆွဲမှတ်တွေဖြစ်လာတဲ့ဟုတ်ကဲ့ဘယ်လိုသင်ပေးတာတော့မြန်မာတို့ရဲ့ဘာတွေတော့ကလေးတွေဇယိုက်တွေထုံတန်းစင်လာတွေသင်ပေးတယ်ဟုတ်ကဲ့လားသင်ပေးတာဟာဗါတယ်ဒီအနုတရခေါ်တဲ့မွေးရပါလောဘဒေါသတွေကအလွန်ပြင်းနေဒီဟာဟာဘယ်လိုနေတော့တိလာမွေးကားကကလေးဟာနော်တလားနှစ်လားသုံးလေးငါးလားအထီးသူဟာတရိษံတတဝါလိုပဲလူကျင်တာပဲတိတယ်စကျင်တာပဲတိတယ်မဟုတ်လားသူဘာမှမသိဒီပြင်ပုံမသိဘူးဟုတ်ကဲ့လားအဲ့ဒီအဘဒုကကြုတ်ကြိုင်တာနော်အဲ့ဒီအနုတယရဲ့ပြင်းထန်မှုဘာနဲ့တူတော့တတဝါတို့ရဲ့စိတ်ဟုတ်ကဲ့လား
တရိษံတတ္တဝါမှာရှိနေတာဘယ်သူကအုပ်ဆိုးနေတာနော်အနုတ္တယကအဲ့ဒီအနုတ္တယကိုယဉ်ကျေးလာအောင်ဘာနဲ့ထိန်းခိုင်းတာတော့အဲငါကနေပြီးတော့ထိန်းပေးရတာဟုတ်ကဲ့လားငါဆိုတာကိုပေါ်လာမှအမိဖာကမင်းနားလေလားဒီလိုမပြောနဲ့ဒီလိုမလုပ်နဲ့ဒီလိုလုပ်တာမကောင်းဘူးဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီလိုဆုံးမတဲ့အခါမှာမိမိတို့လူမျိုးရဲ့ဘာနဲ့ရောယဉ်ကျေးမှုနဲ့ဆုံးမပေးတဲ့ဟုတ်ကဲ့လားဆုံးမပေးတာကဘုသူ့ကိုတင်ပေးတာတော့ငါဆိုတော့ငါကိုတင်ပေးတဲ့ဘာလို့ဖို့တော့ဒီအနုတရမှာရှိနေတဲ့ဘာတွေရောလောဘဒေါသတွေကိုဘာလို့နိုင်အောင်လို့ရောထိနိုင်အောင်လို့ဘာနဲ့လုပ်ပေးတာရောရင်ကြီးမှုနဲ့ဟုတ်လားအဲ့ဒီလိုတွေမကြသေးဘူးဒါတဲ့တော့ဘာသာတရားရတယ်ဗျာဒါကုသိုလ်ဒါအကုသိုလ်အကုသိုလ်အမှုတွေမပြုနဲ့ကုသိုလ်အမှုတွေပြုရမင်းလိမ်မပြောနဲ့သူများအသက်မတတ်နဲ့ဒါတွေဘာလို့ကြတာလို့ဘုရားတင်ပေးတာလို့ဘာသာတရားကဟုတ်ကြလားဘာသာတရားကဘုသူ့ကိုတင်ပေးနေတာတော့ငါတို့ဘုရားတင်ပေးတာတော့အမိဖပဝန်းကျင်ကအဲ့တော့အဲ့ဓာတွေစွဲလာတော့အဲ့ဒီယဉ်ကျေးမှုတွေဘာသာတရားတွေကဒီအနုတ္တကိလေသာလောဘဒေါသတွေဖြစ်ပေါ်တိုင်းထွက်မလာအောင်မလုပ်ပေးတာလို့ထိမ့်ပေးတယ်ချုပ်ပေးတယ်ဟုတ်ကဲ့လားအဲ့တော့ငါဆိုတော့ငါကိုတီထောင်ပေးနေတာကဘာဖြစ်လို့လူနဲ့ပတ်ဝန်းကျင်အဖွဲ့အစည်းနဲ့သဟဇာတဖြစ်အောင်နေတတ်အောင်ထိုင်တတ်အောင်ပြောတတ်အောင်ဘာတွေနဲ့ထိမ့်ပေးတာလဲယဉ်ကျေးမှုနဲ့ထိမ့်ပေးတယ်ဘာသာတရားနဲ့ထိမ့်ပေးတယ်ဟုတ်ကြလားအဲ့ဓာရီဟာဒီမိမိရဲ့ဖြစ်စဉ်မှာဟုတ်ကြလားအုပ်ချုပ်ပေးတာဒါတွေမကြသေးဘူးဘာတွေရှိသေးသလားလူတို့တိုင်းပြည်တပြည်တည်ထောင်နေဆိုရင်ဘာတွေရှိလာလို့တရားဥပဒေမရှိဘူးလားတရားဥပဒေတွေကလည်းမလုပ်ပေးတာလို့ထိန်သိမ့်ပေးတယ်ဟုတ်ကြလားတရားဥပဒေတွေကလည်းဘာလို့ထိန်သိမ့်ပေးတာလဲအဲ့ဒီအမှုအရာတွေပြောဆိုတွေဟုတ်ကြလားအဲ့ဒီအနုတ္တယကိလေသာဥဆောင်တဲ့ဟာတွေကိုဘာဖြစ်လာအောင်နော်သိမ့်မွေးလာအောင်နူးညံ့လာအောင်ဟုတ်ကြလားအဲ့ဒီဥပဒေဆိုတာလိုအပ်ချက်လိုအပ်ချက်နော်နေရာတကာတိုင်းမှာပါရှိတော့စီမင်းစီကံရှိတယ်ဟုတ်ကြလားနေရာတကာတိုင်းမှာပါရှိတယ်စီမင်းစီကံရှိတယ်အဲ့ဒီစီမင်းစီကံအတိုင်းမလုပ်ရတာလို့လိုက်နာကျင့်သုံးရတယ်အဲ့ဒီလိုလိုက်နာကျင့်သုံးတတ်အောင်ဘုသူ့ကိုသင်ပေးတာလို့ငါကိုသင်ပေးတယ်အဲ့ဒီငါကဘာလို့အစွဲအမှတ်ဖြစ်အောင်လုပ်တယ်ဘယ်တဲ့ထည့်ပေးလို့ဥပါဒာနဲ့ခန္ဓာဟုတ်လားအခုကားမောင်းနေတဲ့ဆရာကြီးကားပေါ်မှာပါရှိတယ်ယင်စီကံရှိတယ်လမ်းပေါ်မှာဟုတ်ကြလားလမ်းပေါ်ရောက်တာနဲ့ယင်စီကံအတိုင်းမလုပ်ရတာလို့လိုက်နာပြီးတော့မောင်းမမိမိလည်းဘေးရကင်းတယ်သူတစ်ပါးလည်းဘေးရမဖြစ်ဘူးဟုတ်ကြလားအဲ့ဒါဟာဘာတွေတုံးဥပဒေဟုတ်ကြလားအဲ့ဒါတွေမမှတ်မိမစွဲမမှတ်ဒီအစွဲမှတ်မရှိဘူးဆိုရင်ဘေးရမောင်းမမသိညာရမောင်းမမသိအပြာအသိမ့်ပြတာအနီပြတာမသိရင်ဒီဥပါဒနဲ့ခန္ဓာကမစွဲရင်ဒီလူမောင်းလို့ဖြစ်မလားမဖြစ်ဘူးဟုတ်ကြလားအဲ့ဒါဟာလူလောကမှာနေစဉ်နဲ့အညံ့ကျင့်သုံးနေတဲ့ကျင့်သုံးမှုမှာဒီမနောဝိညာဉ်လို့ခေါ်တဲ့မနောဝိညာဉ်ကိုဟောဒီကိလေသာစက်ထဲမှာပါတဲ့ဥပါဒဏ်နဲ့ခန္ဓာကအမြဲတမ်းမလုပ်ပေးနေတာကြိုးကင်ပေးနေတယ်တတိပေးနေတယ်ဟုတ်ကြလားဘာဖြစ်အောင်လို့လုပ်တဲ့ကာယကံမဝစီကံမတွေမနောကံမတွေဘာဖြစ်လို့ဒီပုံပန်းတန်တန်လူလောကချထားတဲ့ဟာနဲ့ကိုက်ညီအောင်လုပ်တတ်ဖို့ဟုတ်ပြီလားအဲ့တော့အဲ့ဒီဥပါဒဏ်နဲ့ခန္ဓာအစွဲအမှတ်တွေကျွမ်းညင်မှလူလောကထဲမှာဘာဖြစ်လို့အနေတက်တယ်ဟုတ်ကြလားအဲ့ဒါကဥပါဒဏ်နဲ့ခန္ဓာကြိုးကင်တာကိုပြောတာဒီရဲ့ပို့ပြီးအရေးကြီးတဲ့ဟောဒီလောဘဒေါသဆိုတဲ့အနုတ္တယကဥပါဒဏ်နဲ့မဆိုင်ဘူးဘယ်ကပါလာတာလို့မွေးကလေးကပါလာတာသူကအလွန်အရှိန်ပြင်းနေဟုတ်ကြလားအဲ့ဒီအနုတ္တယကမပေါ်ဘူးလားပေါ်တယ်ဟုတ်ကြလားဥမာဘုံပြောလိုက်တဲ့စကားဟုတ်ကြလားငါအတင်းပြောတာငါမကောင်းကြောင်ပြောတာလို့ကြားလိုက်တာနဲ့တပြိုင်နက်ဘာဖြစ်တယ်ဒေါသဖြစ်တယ်ဟုတ်ကြလားအဲ့ဒီဒေါသက
ဘယ်ကလာတာတုံးဆိုတော့အဲ့ဒီဥပါဒံရဲ့အရင်ပေါ်နေတယ်ပါတယ်နော်အနုတ္တိယကဒေါ်လာကပေါ်လာတာဟုတ်ကဲ့လားအဲ့ဒီဒေါ်လာကဘသူ့ကိုသွားပြောလိုက်တာတုံးဆိုတော့အစွဲဥပါဒံကိုဘယ်လိုပြောလိုက်တုံးဒီလူပေါ်ငါမကောင်းကြောင်းပြောတာဟုတ်ကဲ့လားမုံတော့ဘသူ့သွားမုံတုံးဒီလူဖြစ်သွားဟုတ်ကဲ့လားဒေါ်လာကဘသူ့သွားတွဲလိုက်တာတုံးဒီလူနဲ့တွဲပေးတာဟုတ်ကဲ့လားဒီလူဆိုတာကိုဖြစ်အောင်ဘယ်သူကလုပ်ပေးတာတုံးဥပါဒာနဲ့ခန္ဓာလုပ်ပေးတာဟုတ်ကဲ့လားအဲ့တော့အနုတ္တိယကဘုသူ့သွားတွန်းပေးတာတုံးဥပါဒာနဲ့ခန္ဓာတွန်းပေးလိုက်တာတွန်းပေးလိုက်တော့ဒီလူငါမုန်းနိုင်ဟုတ်ကဲ့လားဒီလူငါမကြိုက်ဘူးမဖြစ်ဘူးလားဖြစ်တော့အဲ့ဒါအလွန်အရှိန်ပြင်းနေဟုတ်ကဲ့လားအဲ့တော့အဲ့ဒီမုန်းတာတွေဖြစ်တာတွေဒေါသတွေလောဘတွေကဘယ်ကလာတာတုံးအနုတ္တိယကလာတယ်ဟုတ်ကဲ့လားအနုတ္တိယကဘုသူ့တွန်းပေးတုံးဥပါဒံတွန်းပေးတယ်တွန်းပေးတဲ့အခါကျတော့မှဒီရှိနေတဲ့ကမ္မဝုကပါလေတုံးဒေါ်လာတွေဖြစ်မကြိုက်ဟုတ်ဗလားအဲဒီလိုဖြစ်တာဖြစ်တော့အဲဒီဖြစ်ပုံမှာသူတို့ရဲ့ပြန်မုံကြည့်ဟောဒီပြောထားတဲ့စကားလုံးတွေဟောအတွေ့အကြုံအစ်စ်တွေတွေ့လို့ရှိရင်ဟောဒီဥပါဒံနဲ့မှာပဲထားတယ်ဟုတ်ကဲ့လားဟောဒီဖြစ်တဲ့ဒေါ်လာဖြစ်တဲ့လောဘကဟိဥပါဒံနဲ့မှမနေဘူးဘယ်ဖြစ်အောင်ပြန်သွားတာလို့အနုတ္တိယထဲမှာဟုတ်ကဲ့လားအဲ့တော့အနုတ္တိယကလည်းအမြဲတမ်းမဖြစ်နေတာလို့ဒိုးပွားနေဟုတ်ကဲ့လားအနုတ္တိယလည်းရပ်နေလားမရပ်ဘူးအနုတ္တိယလည်းအမြဲတမ်းဒိုးပွားနေတယ်ဟုတ်ကဲ့လားအဲ့ဒါတိတိကျကျသိရမယ်ဟုတ်ကဲ့လားအနုတ္တိယကလည်းမလုပ်နေတာလို့တော်ပွားနေတယ်မရပ်ဘူးဟုတ်ဘူးလားအဲ့တော့အဲ့ဒီအနုတ္တိယနဲ့ဥပါဒံကွာခြားတာကိုလည်းသိရမယ်ဟုတ်ကဲ့လားအနုတ္တယဆိုတာကအလွန်ကိုအချိန်ပြင်းနေ။ဘာဖြစ်လို့လဲ။ဘဝအဆက်ဆက်ကလေးကဒီဓာတ်တွေကိုတဲလာတာ။ဟုတ်ကဲ့လား။ဘဝအဆက်ဆက်ကလေးကတဲလာတော့သူတို့ရဲ့အချိန်ကအလွန်ကိုပြင်းနေ။ဟုတ်ပလား။ဥပါဒံဆိုတာဘယ်ကြမှတော်လာတာလို့။ဒီဘဝသင်မှကြားမှဥပါဒံကပေါ်တာ။ဟုတ်ကဲ့လား။ဥပါဒံကလုံနိုင်တဲ့လုပ်ငန်းထက်ဘယ်သူကအချိန်ပြင်းနော်။အနုတ္တိယအလွန်ပြင်းနေဟုတ်ကဲ့အဲ့ဒီလောဘတွေဒေါသတွေဟာတင်းစရာမလိုဘူးအလိုလိုပါဖြစ်တယ်တတ်နေတာနော်ပြီးတော့ဥပါဒံဆိုတာကိုကြီးကိုသွေးဆိုတာမြန်မာဖြစ်လာရင်မြန်မာကဲတို့ကိုကြီးကိုသွေးအင်္ဂလိပ်ဖြစ်တော့အင်္ဂလိပ်ကိုကြီးကိုသွေးဒါပေမဲ့လို့အင်္ဂလိပ်ဖြစ်ဖြစ်မြန်မာဖြစ်ဖြစ်ဟောက်တရုတ်ဖြစ်ဖြစ်ကလာဖြစ်ဖြစ်ဒေါသဖြစ်တာချင်းထူပဲဟုတ်လားလောဘဖြစ်တာချင်းလည်းထူပဲတင်းစရာလိုလားဒါကြောင့်မို့လို့တော့မွေးရပါဘောအဆက်ဆက်ကပါဖြစ်တာနော်တင်းလာတာတက်လာတာဟုတ်ကဲ့လားအဲ့တော့အဲ့ဒီအနုတ္တယဆိုတဲ့ကိလေသာဟာအလွန်အလွန်ပါဖြစ်တယ်ချိန်ပြင်းနေဟုတ်ပြီလားအဲ့တော့အဲ့ဒီအနုတ္တယနဲ့ဘယ်သူလုံးဥပါဒံတို့ပစ္စုပ္ပန်မှာဖြစ်နေသောကိုယ်အမှုအရာနှုတ်အမှုအရာစိတ်အမှုအရာသုံးပါးစလုံးကိုချုပ်ကိုင်ထားတယ်ဟုတ်ကဲ့လားအဲ့ဒါကိုတိတိကျကျသဘောပေါက်ရမယ်ဟုတ်ကဲ့လားဒီဝတ်သုံးပါးလဲနေတယ်ဆိုတဲ့ဒီမှာနေ့စဉ်နဲ့အမြတ်ကမ္မဘဝလို့ဆိုရဲကိုယ်ဘဝကိုဘယ်သူကချုပ်ကိုင်နေတာတုံးအနုတ္တယနဲ့ဥပါဒံနှစ်ခုစလုံးကချုပ်ကိုင်ထားလို့ဟုတ်ကဲ့လားအဲ့ဒီချုပ်ကိုင်နေတဲ့အတိုင်းကိုကဘာလုပ်နေတာလဲလိုက်ပြောနေတာလိုက်ပြီးတော့လုပ်နေတာအဲ့ဒါကိုဘယ်လိုထင်းနေရလဲငါလုပ်တယ်ငါကြံ့နေဟုတ်ကဲ့လားငါတိတယ်ငါဒေါသဖြစ်တယ်ဒီလူတွေပြောနေတာဟုတ်ကဲ့လားဓာတ်တွေဖြစ်နေတာလို့သိသလားမသိဘူးဓာတ်တွေဖြစ်နေတာကတော့အမှန်ပဲဟုတ်ကဲ့လားဓာတ်တွေဖြစ်နေတာကတော့အမှန်ပဲအဲ့ဒီဓာတ်တွေဖြစ်နေမှန်သိလားမသိဘူးအဲ့ဒီမသိတာဘာခေါ်တော့နော်နေ့စဉ်နဲ့အမြတ်ကိုလုံနေတဲ့ကိစ္စတွေဟာဓာတ်တွေအလုံးလုံးနေတာဘာလားလို့သိလားမသိဘူးအဲ့ဒီမသိတာဘာတော့အဲ့ဒီအဝိဇ္ဇာဟာဘယ်မှာပါတာတုံးအနုတ္တယဟုတ်ကဲ့လားအဝိဇ္ဇာဘယ်မှာပါတာတုံးအနုတ္တယဟုတ်ကဲ့လားအာသူကအခိုင်အမြဲဆုံးအကြီးကျယ်ဆုံးဟုတ်ကဲ့လားဘာအနုတ္တယတုံးအဝိဇ္ဇာနုတ္တယဟုတ်ကဲ့လားအဝိဇ္ဇာနုတ္တယဆိုတာအခုပြောသမျှဆိုသမျှလုပ်သမျှတွေဘယ်လိုသိနေတာလဲငါပြောတာငါလုပ်တာငါအကျိုးရှိတာငါခံစားရတာငါကြိုက်တာငါမကြိုက်တာစသည်ဖြင့်အမြဲတမ်းဒီလိုတွေးနေတာအမှန်စင်စစ်ကတော့ပါတယ်လို့ဒ
ဒေါသဆိုတဲ့သဘာဝသူ့ဓာတ်နဲ့သူလောဘဆိုတဲ့သဘာဝသူ့ဓာတ်နဲ့သူပြောနေတဲ့စကားလုံးတွေကသင်ကြားထားလို့တတ်လာတာဟုတ်ကဲ့လားအဲ့ဒါတွေပေါင်းပြီးတော့မှစကားဖြစ်လာတော့သူ့ကိုမုံနေသူ့ကိုချစ်တယ်ဖြစ်နေတာလို့သိသလားသိဘူးရှင်းလားမရှင်းဘူးအဲ့လိုမရှင်းနိုင်မသိနိုင်အောင်ဘယ်သူကဖုံးထားရတော့အတူတီအဓိကဟုတ်ကဲ့လားသူကပါတယ်လို့အဓိကအဲ့တော့ပါတယ်အဝိဇ္ဇာလို့လဲခေါ်တယ်ဘယ်လိုလဲခေါ်သေးလို့မောဟလို့လဲခေါ်တယ်ဟုတ်ကဲ့လားနော်အဲ့ဒီတော့အဲ့ဒီအနုတ္တိယမှာဘာတွေလို့မောဟတို့လောဘဒေါသမပါဘူးလားပါတယ်နော်အဲ့ဒီတော့အဲ့ဒီမှာသေးသေးချာချာနှလုံးသွင်းရမယ့်အချက်တွေကဒီ24နာရီအတွင်းမှာဒီစက်တွေလဲမနေဘူးလားလဲတယ်ဒီစက်တွေလဲနေတာလဲနေတာကိုအခုဘယ်နှပိုင်းခွဲပေးတော့3ပိုင်းခွဲပေးတယ်ဟုတ်ကဲ့လားပါတယ်လို့ဝိပါကစက်ပြီးတော့ပါတယ်လို့ကိလေသာစက်ပြီးတော့ပါတယ်လို့ကာမစက်ဒီစက်3ခုလဲနေတာဟာဘာခေါ်လို့ဘဝပဲဟုတ်ကဲ့လား73ခုလည်းနေပါခေါ်လို့ဘဝဘဝဆိုတာပါလို့တန်တရာကမ္မဘဝဟုတ်ပြီလားအဲ့ဒါသေးသေးချာချာရှင်းမှာနော်ဝတ်သုံးပါတန်တရာလဲနေတာကိုသေးသေးချာချာမြင်မှာနော်ဘဝကိုသိတာဟုတ်ကဲ့လားအဲ့ဒါပါခေါ်လို့ပဋိစ္စသမုပ္ပါဒပါတယ်လို့အကြောင်းတရားနဲ့အကျိုးတရားများဆက်နေတယ်ဟုတ်ကဲ့လားဘာနဲ့ဘာနဲ့ဆက်နေတာလဲအကြောင်းတရားနှင့်အကျိုးတရားများဆက်နေရုံနဲ့မကောဘာလုပ်နေတာလဲလဲနေတယ်အဲ့ဒါကိုဘာခေါ်လို့ပဋိစ္စသမုပ္ပါဒဟုတ်ကဲ့လားပဋိစ္စသမုပ္ပါဒနားလဲတယ်ဆိုရင်ဘာကိုနားလဲလို့ဝတ်သုံးပါးလဲတာကိုနားလဲတယ်ဟုတ်ပြီနော်အဲ့ဒီဝတ်သုံးပါးလဲအောင်လှည့်ပေးနေတဲ့အထဲမှာအနုတ္တိယလဲပါတယ်ဥပါဒံလဲပါတယ်သူတို့အလုံးအခြေခိုင်နဲ့ကြီးကျယ်တယ်ဟုတ်ဘူးလားအဲ့ဒီလိုလေးနေတဲ့သဘောကိုတည်တည်ချာချာတိဖို့ဟုတ်ကဲ့လားအခုဘာနဲ့ရတော့သူတမယဉဏ်ဒိဋ္ဌမယဉဏ်ရေးထားတဲ့စာကိုမြင်နေပြောတဲ့အတန်ကိုကြားတယ်ဟုတ်ဘူးလားဒီသုတတွေကိုရမှအခုဘာရှိမှန်းသိလာတာတော့အဝိဇ္ဇာရှိမှန်းသိတယ်ဟုတ်ကဲ့လားမောဟချိမှန်တည်တယ်လောဘချိမှန်တည်တယ်ဟုတ်ကဲ့လားသူတို့ဟာဘယ်နေမှနေတာတော့အနုတ္တယနေမှအမြဲတမ်းသူဘာလုပ်နေတာလဲကိန်းဝတ်နေတယ်ဟုတ်ကဲ့လားအနုတ္တယနေမှသူတို့ဘာလုပ်နေတာလဲကိန်းဝတ်နေတယ်အနုတ္တယနော်အဲ့ဒီအနုတ္တယနေကနေပြီးတော့ပေါ်လာလိုက်တာဟုတ်ကဲ့လားဘယ်လိုပေါ်လာလိုက်တာလဲမကြိုက်ဘူးဟုတ်ကဲ့လားနော်ဘယ်လိုပေါ်လာလို့မကြိုက်ဘူးဟုတ်ကဲ့လားအဲ့တော့မကြိုက်ဘူးလို့ပြောတာစိတ်ထဲကပထမပါဘာလို့လဲလို့ပေါ်လာတာဟုတ်ကဲ့လားနော်အဲ့ဒီမကြိုက်ဘူးလို့ဆိုတာဘယ်ထဲမှာဖြစ်တာတော့စိတ်မှာဖြစ်တာမကြိုက်ဘူးဆိုတဲ့အတိုင်းပါတယ်လို့နှုတ်ကနေပြီးဘာလို့လိုက်တာတော့ပြောတာဟုတ်ကဲ့လားအဲ့ဒါမှအဲ့ဒီပထမတုန်းကဘာလဲတုန်းဒေါသအနုတ္တယဟုတ်ကဲ့လားနော်ဒေါသအနုတ္တယလေးကသူ့ဟာသူဘာလုပ်တာတုန်းရှိနေတာတတဝါဟာအမြဲတမ်းပါရှိနေဒေါသအနုတ္တယရှိတယ်လောဘအနုတ္တယလည်းရှိတယ်ဟုတ်ကဲ့လားနော်အဲ့ဒီခါကျတော့အာယုန်နဲ့တိုက်ဆိုင်လိုက်တဲ့အခါမကြိုက်ဘူးလို့ဆိုတဲ့ဒေါသလေးကအနုတ္တယကမကြိုက်အဖြစ်နဲ့ထွက်လာတယ်ဟုတ်လားထွက်လာတော့ဘယ်မှာဖြစ်တုန်းစိတ်မှာဖြစ်တယ်ဟုတ်ကဲ့လားနော်အဲ့ဒီလိုစိတ်မှာဖြစ်တဲ့အခါကျတော့ဗဇက်ကထုတ်ပြီးတော့မကြိုက်တယ်လို့မလုပ်တာတော့ပြောလိုက်တယ်အဆင့်ပဲနှစ်ဆင့်နော်သုံးဆင့်ဘယ်ကစတာတော့အနုတ္တယနေပြီးတော့ဗာတော့မကြိုက်တဲ့စိတ်တွေပေါ်ပေးလိုက်တယ်မကြိုက်တဲ့စိတ်တွေပေါ်ပေးလိုက်တဲ့အတိုင်းနှုတ်ကပါဖြစ်တော့ပြောတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီအနုတ္တယကနေပြီးတော့ဘာလဲတော့ပရိယုဌာနဟုတ်ကဲ့လားစိတ်ထဲမှာဖြစ်တာ
ဘဇက်ကထုတ်ပြောတော့ဗါလေတို့ဝိတိတ်ကမဒါပါဠိစကားတွေပါဟုတ်ကြလားအဆင့်ပဲနဲ့ဆင့်နော်သုံးဆင့်ဟုတ်ကြလားမူလမိမိရဲ့ဗါလေတို့အတွင်းဓာတ်ခန္ဓာမှာကဘာရှိနေတာတို့ဒေါ်လာရှိတယ်ဟုတ်ကြလားအဲ့ဒီဒေါ်လာကအာယုန်နဲ့မတိုက်ဆိုင်ဘူးဆိုတော့လည်းပြိုင်နဲ့စိတ်ထဲမှာပိုထွက်လာတယ်မထွက်လာဘူးလားစိတ်แท้ถั่วลาเลยส่วนไอ้สิทธิ์แท้ถั่วลาดาเลยก็บ่ขอร้องปริยุทธานะหอกล่ะไอ้นี่อ่ะหนีไปแล้วไม่หนีผู้นึกก็หนีไปพ่นเปลาะอยู่ส่วนบาเลยเนาะวีไตกมะหอกล่ะไอ้นี่โลอเส้น3เส้นอเนเนี่ยบดุอลุลุตรงดอดาอลุลุเกดอดาโลเว้ยลောบะก็เลยเว้ยดีโลอลุลุเกอเส้นเบะ2เส้นเนาะ3เส้นเบะเส้นเนี่ยเบะเส้นเนาะအနုတ္တယအဆင့်ပါတယ်ပရိယုဌာနအဆင့်ဝိတိတ်ကမအဆင့်ဟုတ်ကြလားဝိတိတ်ကမဆိုတော့ဘယ်ရှိရောက်လာတယ်ကာယကံဝစီကံနေဖြစ်လာပြီဟုတ်ကြလားနော်မနောကမ္မတဲ့နှုန်းကဆိုရင်ဗာခေါ်တော့ပရိယုဌာနဟုတ်ကြလားစိတ်အတွင်းထဲမှာရင်ကိန်းနေတုန်းကဗာခေါ်လဲအနုတ္တယအဲ့ဒါဟာပုပ်ကိုယ်တိုင်းမှာဒီအဆင့်3ဆင့်နော်ရှိနေတာเนาะအဲ့တော့အဲ့ဒီသဘောတွေရှိနေမှန်သိလားမသိပါဘူးအဲ့ဒီမသိတာဟာဘယ်လိုခေါ်တော့အဝိဇ္ဇာဟုတ်ကြလားအဲ့ဒါမသိဘူးเนาะအဲ့ဒီလိုမသိတဲ့ဟာဒီလိုသုတပညာမျိုးကိုပြီးမဲ့လူမရှိဘူးဟုတ်ကြလားဒီလိုသုတဒီလိုပညာမျိုးကိုပေးနိုင်တာဘယ်သူမှပေးနိုင်တာတော့တပိညုတသမ္မာသမ္ဗုဒ္ဓဟုတ်ကြလားတပိညုတဉာဏ်ကိုရသောသမ္မာသမ္ဗုဒ္ဓကမှဒီလောက်ထိအောင်အသေးစိတ်ပြီးတော့နော်ဖြစ်စဉ်ကိုစနစ်တကျပြောနိုင်တာသူ့အစင်းနဲ့သူဒေါသတွေကဘယ်လိုဖြစ်လာတယ်လောဘတွေကဘယ်လိုဖြစ်လာတယ်မနောကနေကဘလို့ဖြစ်လာတယ်ကာယကနေဝစီကနေဘလို့ဖြစ်လာတယ်ဆိုတာကိုမလုပ်ပြတာလို့ခွဲခြမ်းစိတ်ဖြာပြီးတော့ပြတယ်ဟုတ်ဘူးလားအဲ့တော့ကိုကလေ့လာတဲ့အခါမှာဘယ်လိုလေ့လာမှာလဲနိုင်နိုင်ချွတ်ချွတ်လေ့လာရမယ်ဟုတ်ကြလားပြီးတော့မလုပ်ရမှာလို့ခွဲခြမ်းစိတ်ဖြာပြီးတော့ကြည့်ရမယ်ပြီးတော့မလုပ်ရမှာလို့အရင်အမြင်ရောက်အောင်လေ့လာရမယ်ဟုတ်ဘူးလားအဲ့တော့အခုဝတ်သုံးပါးတန္တရာလဲနေတယ်ဟုတ်ကြလားတန္တရာလဲနေတဲ့အထက်မှာအဓိကအကျဆုံးကဘာလဲနော်အနုတ္တယကိလေသာအနုတ္တယကဘာလဲနော်ကိလေသာသူဟာအဓိကဟုတ်ကြလားအနုတ္တယကိလေသာအဓိကတတဝတိုင်းရဲ့အတွင်းတဏ္ဍာမှာဘာဖြစ်နေတာလဲစွဲနေတာမတင်မဲနဲ့တတ်နေတာဘဝတိုင်းဘဝတိုင်းကပါလာတာဟုတ်ကြလားအဲ့ဒီအနုတ္တယကအားပေးလိုက်တဲ့အခါဒီဘဝရောက်လာလို့ပြင်မှုကြားမှုတွေနဲ့ပေါင်းစပ်ပြီးတော့ကိုယ်ကြီးကိုယ်သွေးတွေဖြစ်လာတော့ဗါရင်ဥပါဒဏ်နဲ့ခန္ဓာကြီးရလာတာအဲ့ဒီဥပါဒဏ်နဲ့ဗါနဲ့တော့အနုတ္တယကတွေ့ပြီးတော့ပစ္စုပန်မှာဖြစ်နေတဲ့မနောကံဝစီကံကာယကံတွေကိုဖော်ထုတ်နေတာဟုတ်ဘူးလားအဲ့ဒီလိုဖော်ထုတ်တိုင်းဖော်ထုတ်တိုင်းဗါရင်အလုပ်တွေဖြစ်နေတာဟုတ်ကဲ့အဲ့ဒီလိုအလုပ်တွေဖြစ်နေအောင်အဓိကကဘယ်လိုလဲဘယ်လိုလဲမနောဝိညာဉ်မနောဝိညာဉ်ဟုတ်ဘူးလားဗျာအဲ့ဒီမနောဝိညာဉ်ဟာသူကမ္မဘဝခေါ်တဲ့အလုပ်၃မျိုးစလုံးဖြစ်အောင်ဘယ်လိုလုပ်နေလဲမနောဝိညာဉ်ပဲဒီစက်ကြီး၃ခုစလုံးလဲအောင်လုပ်နေတဲ့အထဲမှာလဲဘယ်သူဆရာတော့အာမနောဝိညာဉ်ဟုတ်ကဲ့လားအဲ့ဒီမနောဝိညာဉ်ဟာဒီ73ခုသလုံးလဲတဲ့အဲမှာပြင်သူပါတယ်တော့အဓိကဟုတ်ကြလားအဲ့ဒီမနောဝိညာဉ်ဟာတဲ့ပါတယ်တော့ရှေ့ဆောင်မနောဝိညာဉ်ပါတယ်တော့ရှေ့ဆောင်ဟုတ်ကြလားအဲ့ဒီမနောဝိညာဉ်ပဲရှေ့ဆောင်ရုံနဲ့မကဘူးသူကပါတယ်နော်ဦးစီးဦးစီးဟုတ်ကြလားနော်မနောဝိညာဉ်ဟာရှေ့ဆောင်လည်းဟုတ်တယ်ဦးစီးလည်းဟုတ်တယ်ဒါရင်မကပါဘူးဒီခုနှစ်ဒီပြောထားတဲ့ဘာတယ်လို့ဘဝဟုတ်ကြလားကမ္မဘဝတစ်ခုလုံးကိုမလုပ်နေရတော့သူပဲမလုပ်ပေးတာတော့အကောင့်ထဲပေါ်ပေးနေတာဟုတ်ကြလားသူနဲ့ပဲမလုပ်တာတော့တိဆောက်ပေးတာဟုတ်ကြလား
ဘဝကိုဘယ်သူနဲ့တိဆောက်ပေးတာလဲမနောဝိညာဉ်ကကာယကမ္မဝစီကမ္မတွေဖြစ်အောင်တိဆောက်ပေးသူဟုတ်ကြလားသူနဲ့ပဲတိဆောက်တာဘဝကိုဘယ်သူနဲ့တိဆောက်တာလဲမနောဝိညာဉ်နဲ့တိဆောက်တာဟုတ်ကြလားနော်အဲ့တော့တိဆောက်သူလည်းပဲမနောဝိညာဉ်ပဲဟုတ်ကြလားဘာကိုတိဆောက်တာလဲဘဝကိုတိဆောက်တာဟုတ်ကြလားအဲ့ဒီလိုအဲ့ဒီလိုအဲ့ဒီမှာသိရမယ့်အချက်ကသိရမယ့်အချက်ကဖြစ်တိုင်းဖြစ်တိုင်းမှာအခုတရားတော်ကပြောတယ်ဘယ်သူကအစတုံးမောဟပြီးတော့ဗါတယ်တုံးလောဘပြီးတော့ဗါတယ်တုံးဒေါသအဲ့ဒီအကုသလစေတသိက်တွေဟုတ်ကဲ့လားဗါတယ်တုံးမကောင်းတဲ့စေတသိက်တွေဟုတ်ကဲ့လားသူတို့နဲ့တွဲ၍နော်မနောဝိညာဉ်ကအလုတ်လုတ်ရင်ဘာတွေဖြစ်တော့မကောင်းတဲ့အလုတ်တွေဖြစ်တာဟုတ်ကလားအဲ့ဒီမောဟနဲ့စန့်ကျင်ပဲပါတယ်တော့ပညာအမောဟလို့လည်းခေါ်တယ်ဟုတ်ကလားပြီးတော့ပါတယ်တော့အလောဘပြီးတော့ပါတယ်တော့အဒေါသအဲ့ဒီ၃ခုနဲ့လုတ်ရင်ပြောရင်တွေးရင်ဘာဖြစ်တော့ကောင်းတဲ့အလုတ်ကောင်းတဲ့အပြောကောင်းတဲ့အတွေ့ဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီ၃မျိုးဒီပင်နှင်းပါတယ်လို့ပါတယ်လို့ကုသလကမ္မပါတယ်လို့အကုသလကမ္မဟုတ်ကဲ့လားဘယ်သူလောက်တာတော့မနောဝိညာဉ်ရှေ့ဆောင်နေတာနော်အဲ့ဒါနေ့စဉ်နဲ့အမျှလုပ်နေတဲ့အလုတ်တွေမှာကုသိုလ်တွေအကုသိုလ်တွေဆိုတာဒါပဲပြောတာဟုတ်ကဲ့ဗျာအဲ့ဒီတော့အဲ့ဒီဟာတွေသေသေးချာချာနှလုံးသွင်းရမယ်အချက်တွေနော်အဲ့တော့အဲ့ဒီကုသိုလ်အကုသိုလ်ဆိုတာတွေဟာဘယ်မှာပါလာတာတုံးဆိုလို့ရှိရင်တကယ်ဆိုတော့ဘဝစဉ်ဆက်ကဘာလုပ်တာတုံးပဲလာတာဟုတ်ကဲ့လားဘဝစဉ်ဆက်ကဘာဖြစ်နေပဲလာတာတုံးအနုတ္တယကိလေသာတွေနဲ့နော်အဲ့ဒီအနုတ္တယကိလေသာတွေကဒီဘဝရောက်တော့ဘာနဲ့တွဲတုံးဥပါဒနဲ့တွဲပြီးတော့မှကာယကံဝစီကံမနောကံနေပေါ်အောင်လုပ်တယ်ဟုတ်ဘူးလားအဲ့ဒီကာယကံဝစီကံမနောကံနေဒီပင်လျင်ဘာတွေတုံးဘဝဘာဘဝတုံးကမ္မဘဝဟုတ်ကဲ့လားအဲ့တော့လူသားဟာဒီတဲ့ပို့ပြီးတော့လုံနိုင်သေးလားမလုံနိုင်ဘူးဒါပဲအဲ့တော့တိတိကျကျနှလုံးသွင်းရမယ့်အချက်ကမိမိအကြောင်းကိုမိမိဘာလို့တာလဲတိဖို့ဆိုတဲ့နေရာမှာဖျားရှင်ပေးတဲ့ဗါတယ်လို့စနစ်ဟုတ်ကဲ့လားအဲ့ဒီစနစ်ထဲမှာအခုလဲနေတဲ့ဗါတယ်လို့စေယံတရားကြီးဟုတ်ကဲ့လားလဲနေတဲ့စေယံတရားကြီးကိုဗါခေါ်လို့ဝတ္တဟုတ်ကဲ့လားအဲ့ဒီဝတ္တဘယ်နှမျိုးရှိတုံး၃မျိုးဝတ္တဘယ်နှမျိုးတုံးဝတ္တ၃မျိုးဟုတ်လားဝတ်သုံးပါအဲ့ဒီဝတ္တ၃ခုလဲနေပုံကိုလဲသိရမယ်အဲ့ဒီထဲမှာယုတ်နဲ့ပါတယ်နော်နံကိုနဲ့စိတ်တွဲ၍ပါလုံနေတာလေလုပ်ငန်းလုပ်နေတာဟုတ်ကဲ့လားအဲ့ဒီလုပ်နေတဲ့လုပ်ငန်းထဲမှာငါဆိုတော့ငါဘယ်လိုပါလာတယ်ဘယ်လိုပေါ်လာတယ်လို့သိရမယ်ဘာဖြစ်လို့သိရမှာလို့ဆိုတော့ဘဝမှာငါတိရဲ့ငါတက်တယ်ငါလုတ်တယ်ငါကြိုင်တယ်ငါအကျိုးခံစားရတယ်လို့အမြဲတမ်းမှတ်ယူနေတဲ့သဘောတဘာဝဒီဘသူကပြောလို့တော့မသိတော့အဝိဇ္ဇာကဟုတ်ကဲ့လားသိမသိအောင်သူကဘာလုပ်ပေးနေလဲဖုံးလွှမ်းထားတာနော်အဲ့တော့အဲ့ဒီအဝိဇ္ဇာရဲ့အကြောင်းကိုလည်းတိတိကျကျသိရမယ်ဟုတ်ကဲ့လားအဲ့ဒါဟာအခုမိမိအိယာကထာဒီကစ၍အိတ်ဒီအထိအဝိဇ္ဇာကဖုံးလွှမ်းပေးတယ်ဟုတ်ကဲ့လားလောဘဒေါသတွေကဥဆောင်ပေးတယ်ဟုတ်ကဲ့လားအဲ့ဒီဥဆောင်ပေးတဲ့အတိုင်းမလုပ်နေရတော့ပြောတယ်လုပ်တယ်ဒီဘဝပဲဒီလိုနေနေတာနော်အဲ့ဒီတော့မိမိဤဘဝမိမိဤအကြောင်းကိုဟာတယ်ဖျားပေးတော့စနစ်နဲ့ခွဲခြမ်းစိတ်ဖြာ၍တိတ္တအောင်ဒါကိုလေ့လာတာဟုတ်ဟုတ်လားအခုပြောနေတဲ့ဘဟုတုတ္တရဲ့အကြအမြင်တွေဟာဒါကိုသိအောင်လို့
မိမိအကြောင်းကိုမိမိသိအောင်နော်မိမိအကြောင်းကိုမိမိသိအောင်ဆိုတာဘာပြောတာလဲမိမိစိတ်အကြောင်းကိုမိမိသိဖို့မိမိကိုယ်အကြောင်းကိုမိမိသိဖို့မိမိကိုယ်နဲ့စိတ်နဲ့နှစ်ပါးကိုကျိုးကိုင်းနေတဲ့တဘာဝတရားတွေဘာတွေတုံးနော်အနုတရားတွေပြီးတော့ပါတယ်နော်ဥပါဒဏ်ကြီးအဲ့ဒီကျိုးကိုင်းနေတဲ့ဓာတ်တွေတည်းမှာဘေဟာကိုအစလုံးစ၍ဖြည့်ရှင်းရမယ်ဆိုတာကိုလေ့လာဖို့ဟုတ်ကဲ့လားအခုဆက်လဲပုံပဲအကြံဉာဏ်အားဖြင့်သိသေးတာဟုတ်ကဲ့လားဒီဆက်လဲနေတာကိုမှမသိရင်ဒီဘဝမှာရှိနေတဲ့ပြဿနာကိုဖြည့်ရှင်းဖို့မလွယ်ဘူးဘာပြဿနာလဲတဏ္ဍာရလဲခြင်းဤပြဿနာဘာပြဿနာလဲတဏ္ဍာရလဲခြင်းဤပြဿနာဒါကိုရှင်းဖို့ဟုတ်ကဲ့လားအဲ့တော့တဏ္ဍာရဘယ်ပုံလဲနေတယ်ဆိုတာကိုပြက်ပြက်သားသားပိုင်းပိုင်းခြားခြားနာလေသဘောပေါက်လာမှာတန်တရားလေတဲ့ပြဿနာကိုရှင်းနိုင်မှာဟုတ်လားအဲ့တော့အခုဒီဝတ္တုံမတန်တရာဆိုတာဟာအဟုတ်တကယ်မိမိဤခန္ဓာထဲမှာဖြစ်နေတာလို့သိဖို့အပြင်ဘက်ကစာထဲမှာပါတဲ့တန်တိပဋိစ္စသမုပ္ပါတန်တရားလေတာကိုပြောနေတာမဟုတ်ဘူးတန်တရားဘယ်မှာလဲနေတာလဲမိမိကိုယ်မိမိစိတ်ထဲမှာလဲနေတဲ့တန်တရားဟုတ်လားအဲ့ဒီတန္တရာကိုဘာတန္တရာလို့ခေါ်တော့ဘာတန္တရာလဲပရမထတန္တရာအဟုတ်ရှိနေတဲ့တန္တရာဟုတ်ကဲ့လားယုတ်နံခန္ဓာတို့လဲနေတဲ့တန္တရာနော်အဲ့တော့ဒီပရမထတန္တရာကိုတိတိကျကျရှုနိုင်မြင်နိုင်စွန့်နိုင်တော့ပညာရှိသူတော်ကောင်းများဖြစ်အောင်ကျွန်တော်တို့ကြိုးစားကြပါစို့